ပကုန်းခုခရိုင်ပေါင်မြို့နယ်အတွင်းမှာရှိတဲ့ကျေးရွာချုံမှာမိုးတက်လေပြင်းတိုက်ခတ်တာနဲ့မိုးသီးကျွေကြတာတွေကြောင့်နေအိမ်တရာကျော်ထိခိုက်ပျက်စီးတာနဲ့အမိုးအကာတွေလွင့်ထွက်ပျက်စီးတာတွေဖြစ်ပေါ်ခဲ့ရပါတယ်။ပကုန်းခုခရိုင်ပေါင်မြို့နယ်အတွင်းအခုမေလ10ရက်နေ့ညနေပိုင်းကကျေးရွာဆယ်ရွာခန့်မှာအခုလိုကြုံတွေ့ခဲ့ရတာဖြစ်ကြောင်းဒေသခံတွေနဲ့လွှတ်တော်ကိုယ်စားလှယ်တွေထံကသိရပါတယ်။မိုးတက်လေပြင်းကြားရောက်မှုကြောင့်ရှားပင်ရည်၊ပတိ၊ချောင်းစုံ၊ဖိုးလွှမ်းပြည်၊ညက်ကြီးသေးကြအိုးကျေးရွာတွေနဲ့တခြားကျေးရွာလေးရွာတို့မှာလူနေအိမ်ပျက်စီးမှုတွေဖုံးတော်ကြီးကျောင်းနဲ့စာသင်ကျောင်းတွေပျက်စီးတာတွေကြုံတွေ့ခဲ့ရတာဖြစ်ပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးပေါင်းမြွနယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးရဲထွန်းဝင်းကမိုးတက်လေကြောင့်ပျက်စီးထိခိုက်မှုရှိတဲ့ကျေးရွာဆယ်ရွာရှိပြီးအဲ့ဒီတဲကမှရှားပင်ရည်ပဒီနဲ့ချောင်းစုံကျေးရွာတွေကအဆုံးရဆုံးထိခိုက်တာဖြစ်တယ်လို့ဆိုပါတယ်။ပခုတ်ကူခိုင်လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရာချထားရေးဦးစီးဌာနကမိုးတက်လေပြင်းကြားရောက်မှုကြောင့်ထိခိုက်ခဲ့တဲ့နေအိမ်တွေကိုစီရင်ပြုစုနေပြီးအပိသက်စီရင်ထွက်ပေါ်လာပါကထောက်ပံ့မှုတွေပြုလုပ်ပေးသွားမယ်လို့သိရပါဗျ။ဖြစ်စဉ်နဲ့ပတ်သက်ပြီးထိခိုက်ပျက်စီးမှုတွေကြုံတွေ့ခဲ့ရတဲ့ပေါ့မြွနဲ့ရှားပင်ရည်ကျေးရွာကကိုဆန်းအောင်ကအခုလိုပြောပါဗျ။ဒီဆိုဆိုင်တော့ကျွန်တော်တို့ဒီငရောအုပ်စုနယ်ဒီထဲမှာရှားပင်နယ်ဒီထဲကအများဆုံးပဲဒီကျေးရွာကလည်းကျွန်တော်တို့ကျေးရွာနဲ့ဆက်ကျေးရွာဆိုတော့တရားနဲ့တစ်ဆယ်ပဲအိမ်ပြည့်ပြည့်ရရဒီယုံကြည်တော်လိုက်ကြတော့ခေါင်းအဖုံပြတ်ပြီးဒါများတယ်ခင်ဗျာနေတရားလေးကိုမရှိတော့ဘူးကျွန်တော်ကပတ်တဲ့တိုင်းထဲမှာကျွန်တော်စင်းရရလေးတောက်ပါတယ်စင်းရဲစက်ကြီးယုံကဒူးဦးစီးနေတယ်ကျွန်တော်စင်းရရလေးတောက်ပြီးတော့မှအဖေဥကျော်ရဲ့ဥကျော်သွားအောင်နဲ့ဦးရဲတော်ဝန်တို့ကကျွန်တော်တို့တင်လိုက်ပြီခင်ဗျာပေါင်းမြုံနယ်အတွင်းကျေးရွာအချို့မှာအခုရွာသွန်းခဲ့တဲ့မိုးကြောင့်နေအိမ်အဆောက်အဦတွေထိခိုက်ပျက်စီးခဲ့ပေမဲ့လုံလောက်တဲ့မိုးပမာဏရရှိခဲ့တဲ့အတွက်စိုက်ပျိုးရေးလုပ်ငန်းတွေစတင်လှုပ်ဆောင်နိုင်မှာဖြစ်တယ်လို့သိရပါဗျ။ပခုတ်ကူမြို့မှာလည်းမေလ10ရက်နေ့ညနေပိုင်းကမိုးတက်လေပြင်းကြားရောက်ခဲ့တဲ့အတွက်ဓာတ်တိုင်တွေပြိုလဲတာနဲ့သစ်ပင်အချို့လဲကျတာတွေဖြစ်ပေါ်ခဲ့ပြီးမြို့ပေါ်မှာရှိတဲ့ရက်ကွက်တွေနဲ့ကျေးရွာအများအပြားမှာလျှက်စစ်မီးတွေအချိန်အတော်ကြာပြတ်တောက်ခဲ့တာဖြစ်ပါတယ်။